ုလူခန္ဓာကိုယ်ကနင်းနေဝါဖိုင်းဖိုင်းအသားကညူညူမျက်နာကခပ်ပြီးပြီမျက်နာမှာတဏ္ခါသာချုပ်ကိုတွေ့ရတယ်ထိုလူရဲ့သဘင်ကိုကြည့်တော့နေရောင်တန်ခံနာရလို့သဘင်အနဲ့ရောင်ကမေးမိန်နေပါတယ်ခေါင်းမှာအုံးစီလဲထည့်မထားလို့ခြောက်ကန့်နေပါတယ်ထိုလူကရှက်လက်တို့ရဲ့ပစိုးအကွက်ကြားကိုဘိုက်ပေါ်ထိတက်လို့ဝတ်ထားတယ်သူ့ပခုံးပေါ်မှာပဆန်နေထည့်ဖို့တရေအိတ်သေးလေးတစ်လုံးဘေးတိုက်လွယ်ထားသေးတယ်။ရန်ကုန်မြို့နယ်ဗပဲတန်းမြို့နယ်ကသမိုင်းဝင်တိန်တော်ကြီးကျောင်းနီးမှာဝါတဘိုးကိုအပြုပြီးရောင်းချတဲ့အထန်းဈေးတွေလေးတွေရှိပါတယ်။ထိုဈေးတွေထဲမှာကိုအောင်ကျော်မင်းတယောက်လည်းပါပါတယ်။ရောက်ကြတာ။ဘာလို့မြန်တက်လာတာပေါ့။ဘာမှပါဘူးကျေတော့ပေါ့။တန်းစီလေးပဲပါတယ်။ဒီနေ့မြန်မာဘာမှပါဘူး။သာမဦးလေးကနေရပါတော့ဒီမှာနေနေကလေးပါရအောင်နေပြည်နယ်အပြတ်ပြီးတော့အများပြောက်ဆင်းလာနေရာမရှိတော့နေရာကုန်တိုင်းမှာဟာမှာလက်မမအိပ်ရပါလေခင်ဗျားကတစ်ခက်လောက်လက်မမလက်များနေရာကလေးတယောက်နေရာလေးအဲ့မှာဆက်နေရတယ်ဆက်ကုန်တယ်လားငါပြောခွင့်ရမှာဝင်ပြီးတော့လောက်တာပါသူကအထန်းသေးတဲ့အဖြစ်လှုပ်လာတာနှစ်ပေါင်း20ကျော်ပါပြီ။သူမိမနဲ့တူမောင်တထမ်းမေတရွတ်မိသားစုဘဝကိုရုန်းကန်နေတာပါ။သူတို့မှာသားသမီးနှစ်ယောက်ရှိပါတယ်။အကြီးဆုံးသားလေးကမွေးသားတွေကပိုလီယိုဝေဒနာကိုခံစားနေရပါတယ်။အငယ်ဆုံးသမီးလေးတောင်ခုစတုထတန်းကိုတက်ရောက်နေပါတယ်။သူတို့စရိတ်တွေကလည်းမနှဲတော့လင်မယားနှစ်ယောက်ကုန်းရုံးရှာဖွေနေရတာပါ။နော်ဝေကျန်တယ်ရောက်ကြလေးတယောက်ဝင်လာတယ်ရောက်ကြလေးရတော့တက်မှရေမကောင်းဘူးဝေးခါစားဖြစ်သွားတာပို့လို့ကြီးပုံစံမျိုးဖြစ်သွားတာကတော့ကျွန်တော်ပတ်သက်ကောင်ကရှိကူပတ်သက်တမ်းမိုးချေကတမ်းမိုးချီတော့မှာပေါ့သတိလေး5 60လောက်ကုန်သွားပါတယ်သူအသက်ကိုလှူထားတယ်ဒီကုမှန်ကျွန်တော်ဝေးတာရောက်ကတော့6တန်းရောက်ပါပါမိတ်ကလေးပြောကတော့ကြောင်းထားလို့မရဘူးပေါ့ဒီမတမ်းမဆွဲကြောင်းမှာထားတာကုတလောအထန်းဈေးတွေကိုအဖမ်းသီးများနေလို့မပြေလည်ကြဘူးလို့ကိုအောင်ကျော်မင်းကပြောပါတယ်ကိုအောင်ကျော်မင်းလိုပဲမကွေးတိုင်းနတ်မောက်ရေနံကျောင်းစတဲ့မြို့နယ်တွေဘက်ကနေရန်ကုန်မြို့ပေါ်တက်ပြီးအထန်းဈေးတွေဖြစ်လုံနေသူ300ကျော်ရှိတယ်လို့ကိုအောင်ကျော်မင်းကပြောပါတယ်ကိုအောင်ကျော်မင်းကငပြောသီးကိုအဓိကထားကျောင်းချတာပါအခုတော့မိတ်ဆွေတို့ရှိတော့ပါဘူးအရင်တော့ကတော့ခုနေရာလေးနဲ့ကိုရောင်းတော့ခုခေါက်နေပြီးခုမိတ်ကြီးရှိတာပေါ့ကွာတန်ကြလို့ဖြစ်နေတော့ဝယ်သွားတယ်တွေ့ရတာဝယ်သွားတာအဲ့ဒါဖြစ်လို့ကွာဒီလိုဖြစ်နေတော့မိတ်ဆိုတာမဖြစ်တော့ဘူးဟုတ်တယ်မိတ်ဆိုဟုတ်တယ်ကွာဟုတ်တယ်ကကိုယ့်နေရာလေးကိုပုံမှန်ရောက်နေရတယ်ဟုတ်တယ်ကွာကိုကကိုယ့်ရောက်တည်ရောက်ဒီနေရာပြေးလဲသွားလဲဆိုတော့ဟုတ်တယ်အထန်းစည်းတွေကပန်းသီးပန်းတစ်တော်သီးငပြောသီးစတော်ဘယ်ရီသီးနဲ့စပစ်သီးစတဲ့သူတို့စိတ်ကြိုက်ရာသီပေါ်သီးနှံလေးတွေကိုရောင်းချကြတာပါလိုင်မျိုးနဲ့တီတီမင်္ဂလာစီကဝယ်ယူပြီးရန်ကုန်မြို့လေလူစီကားရနေရာလေးတွေမှာအဓိကထားရောင်းချကြတာပါကိုအောင်ကျော်မင်းတို့အဓိကရောင်းချတဲ့တိန်တော်ကြီးအနီးမှာယခုတလောအဖမ်းစည်းတွေများနေပါတယ်ဒီတော့စည်းတွေကစီရောက်မကောင်းကြပါဘူးသူတို့ဈေးရောင်းကောင်းစင်ကားဆိုအထန်းသမားလေးတွေစုပေါင်းပြီးအလှလှုပ်ပါတယ်။ကိုအောင်ကျော်မင်းဥဆောင်ပြီးဈေးတဲ့တူကိုမွေကျက်2000ဒီစုကြပါတယ်။စုဆောင်ရမွေတွေကိုထမင်းဟင်းတွေချက်ပြီးရန်ကုန်ဈေးရုံကြီးကလူနာဆောင်တွေကိုတွားလူကြပါတယ်။ဂူးလို့လူတာ23ချိန်ထီတောင်လှူဘူးပါတယ်။ဂူးတော့ရဲတွေဖမ်းနေတော့အယောင်းဝယ်ပါနေလို့မလှူဖြစ်ပါဘူးလို့သူတို့ကပြောပါတယ်။သူတို့မှာတိုက်ခန်းကားကစရိတ်တွေလည်းရှိပါသေးတယ်။ရန်ကုန်မြို့ထဲကတိုက်ခန်းကားကတစ်လကို3သိန်းပေးရပါတယ်။စုပေါင်းဆက်ပေါင်းငှားနေကြတာပါ။အထန်းစည်းတဲ့တွေမှာမကွေးတိုင်း၊စကိုင်းတိုင်း၊မန္တလေးတိုင်းဘက်ကလူတွေများပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း40ကျော်တည်းကလာရောက်လုကင်နေကြတာပါ။တတိဝက်လန်ရောင်းချသူ၊မုံဟင်းကမုတ်တီရောင်းချသူ၊အမဲဥပြုတ်ရောင်းချသူ၊အမျိုးသားစုံလင်ပါတယ်။လေယာမီလုပ်ငန်းတွေအရှုံးပေါ်လို့ရန်ကုန်တက်ပြီးအထန်းစည်းတွေဖြစ်လာတာပါ။ဝါရဘူးနဲ့အထန်းလေးကမွေကျက်1000ခွဲရင်းနှီးရပြီး
ရှောင်းချပစ္စည်းတန်ဖိုးကခံမှန်းကြီးမွေချက်တစ်နေ့ကို4000ချက်လောက်ရင်းရပါတယ်ဒီမိုကရေစီဆိုရကလည်းရန်ကုန်မြို့သားရနှပ်ပါရေးအတွက်လမ်းမီးဈေးတွေကိုစနစ်တကျရောင်းချနိုင်ဖို့နေရာပြောင်းပြီးဖန်တီးနေပါတယ်ဈေးတွေကလည်းဈေးရောက်မကောင်းတာကိုအကြောင်းပြပြီးမူလနေရာမှာပဲပြန်လေရောင်းချခြင်းနေတာပါကောင်ကျော်မင်းတို့အဓိကရောင်းချနေတဲ့ဗဘဲတန်းမြို့နယ်တိန်တော်ကြီးအနီးမှာစီပင်ကဖမ်းနေတာတလားလောက်ရှိပါပြီ။ဈေးတဲ့လေးတွေကကြီးလန့်သာစားနေရတယ်လို့သူတို့ကပြောပါတယ်။ကောင်ကျော်မင်းဟာလွန်ခဲ့တဲ့1998ခုနှစ်ကရန်ကုန်ကိုညာကသာလင်မယား2ယောက်စားရောက်ခဲ့တာပါ။အခုတော့ကိုအောင်ကျော်မင်းရဲ့ဈေးရောင်းတက်ကလည်းမနှဲပါဘူး။ခုအနည်း20ကျော်တဖန်အခက်ခဲတွေကိုပြန်လည်ဝင်ရောက်လာပါပြီ။သူတို့ဘဝကံကြမ္မာကဆက်လက်ရုန်းကန်ရမှာကတော့အသေးချာပဲဖြစ်ပါတယ်။ဘူရီဘလောက်တော့ကြာရောဘူရီကလူသားသမီးတွေအနေနဲ့ကြည့်ဘူးကောင်းစားဖို့ပဲဟိုကခေါင်းထဲမှာဖြစ်ဒီလိုဖတ်နိုင်ရဲ့ကျွန်တော်တို့ဝမ်းမနေဘူး။ဘာမှပြူဘာဝမ်းမနေရဆိုတော့ကိုယ်ကြီးဒီလိုဒုက္ခခံတာကိုယ်သိသွားရင်တော့မှရဲ့နောက်ဆုံးတဲ့ကိုယ်တိုင်မြေကြံနေတယ်ကိုယ်တိုင်မြေကောင်းစားဘူးဘုရားတော်တယ်မှာဒါလည်းထည့်ထားတာ